အားလုံးမင်္ဂလာပါကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့မြန်မာနိုင်ငံရဲ့နာမည်ကျော်ကြားလူကြိုက်များလာတဲ့လူပညာရှင်တွေရဲ့အတူအပါဝင်ဖြစ်တဲ့အကယ်ဒမီများရှင်မင်းသမီးကြီးမမမြအောင်ရဲ့အကြောင်းပဲဖြစ်ပါတယ်တဲတဲ့တော့အကြောင်းအရာတွေကိုချိန်နှစ်တက်ရခန်းနာလိုက်ရွေးချယ်လေ့လာနိုင်မယ့်သင်ယူပါအနေကြိုဆိုလိုက်ပါတယ်နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုအရင်အဆု
ီတူပဲဖြစ်ပါတယ်။ဒီမှာဝရော1960ခုနှစ်မေလ25ရက်နေ့မှာဦးမြင့်အောင်ဒေါ်တန်းရင်တို့မှမွေးဖွားခဲ့ပါတယ်။ဒီမှာဖခင်ကတော့တစ်ချိန်တော့အောင်မြင်ခဲ့တဲ့သရုပ်ဆောင်ဒါရိုက်တာတူလေးဖြစ်ပါတယ်။ဒီမှာတော့အနုပညာမျိုးရိုးရှိရလို့ပြောရမှာပဲဖြစ်ပါတယ်။ဇာတိကတော့ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်ကြောင်မြောင်းလို့သိရပါတယ်။သူမမှာမွေးချက်မောင်နှမ9ရောက်ရှိပြီးတော့သူမကတော့အငယ်ဆုံးဖြစ်ပါတယ်။နာမည်အရင်းကတော့မြမြခိုင်ဖြစ်ပြီးငယ်နာမည်ကတော့မွေးမွေးလို့ခေါ်ကြတယ်လို့သိရပါတယ်။သူမရဲ့ကလေးဘဝအိမ်မကတော့မင်းသမီးကြီးဝဝဝင်းရွှေခင်တန်းနုလို့အောင်မြင်ကျော်ကြားလာတဲ့မင်းသမီးတူဖြစ်ဖို့ပဲဖြစ်ပါတယ်။သူမအတန်းပညာကိုတော့အမှတ်တအခြေခံပညာအထက်တန်းကျောင်းတာမွေမှာတက်ရောက်သင်ကြားခဲ့ပါတယ်။ဒါပေမဲ့လည်းလူပညာဘက်မှာဆရာထက်တန်နေရာကြောင့်တက္ကသိုလ်ဝန်ထမ်းစာမှုဝဲမှာအချင်းချင်းကြာရှုံးခဲ့ပါတယ်။သူမရဲ့တငယ်ချင်းတော်တော်များများကောလိပ်ရောက်ကုန်တဲ့အခါမှာတော့ပညာရေးကိုအလျှော့ပေးခဲ့ပြီးလူပညာနယ်ပယ်တွေကိုပဲခြေစုံပြစ်ဝင်ရောက်ခဲ့ပါတော့တယ်။မင်းသားရဲ့ဦးကျော်ရင်းနဲ့1989ခုနှစ်မှာတွဲဖက်ရိုက်ကူးခဲ့တဲ့မွန်တဲချိန်မှာနေဝင်သည်ဆိုတဲ့စကားမှာပါဝင်သရုပ်ဆောင်ခဲ့ပြီးတော့အလူပညာလမ်းကြောင်းပေါ်ကိုစတင်အခြေချခဲ့ပါတယ်။ဒီအချိန်မှာသူမရဲ့အသက်အရွယ်ကအင်မတန်မှကိုငြိမ်ရွေးလှပါသေးတယ်။လူပညာလောကရဲ့ဝင်ရောက်ပြီး9နှစ်အကြာ1984ခုနှစ်မှာတော့ပထမဆုံးအချိန်အဖြစ်အကယ်ဒမီရခဲ့ပြီးအရေးရှင်းပြေဝတဲ့ခေါင်းဆောင်မင်းသမီးတူအဖြစ်တနိုင်ငံလုံးကသူမကိုအသီးမှတ်ပြုခဲ့ကြပါတယ်။သူမရုပ်ရှင်လောကသားတွေအမြဲတမ်းပြောနေကြဖြစ်တဲ့အင်မတန်နဲ့ကြီးလာပါတယ်ဆိုတဲ့မြန်မာရုပ်ရှင်ထူးချွန်စုကို9ချိန်တိုက်တိုက်ဆွတ်ကူးနိုင်ခဲ့ပါတယ်။ဒီမှာအကယ်ဒမီရရှိခဲ့တဲ့ရုပ်ရှင်စကားကြီးတွေကတော့နှလုံးသားမျိုးတော့1984ခက်စိမ့်စိမ့်နေပါမယ်1989သမီးနဲ့အမေများ1991မတ်သူဓမ္မစာကြီး1994မြင့်မိုထက်ကတရဖူ2008စတဲ့ရုပ်ရှင်စကားကြီးတွေနဲ့အကယ်ဒမီထူးချွန်စုပေါင်းများစွာကိုစကူးခဲ့ပါတယ်ဒီမှာပထမဆုံးအကယ်ဒမီဖြစ်တဲ့နှလုံးသားမျိုးတော်စကားတစ်ခုထဲမှာသာအမျိုးသမီးဆက်ဖို့စုရရှိခဲ့တာဖြစ်ပြီးတော့ဂျန်နက်လေးစုစလုံးကအကောင်းဆုံးအမျိုးသမီးဆက်ဆောင်စုတွေပဲဖြစ်ကြပါတယ်။ဘဝရဲ့မင်းသမီးကြီးတူဖြစ်တဲ့မမမြောင်ဟာမြမရုပ်ရှင်သမိုင်းမှာဆယ်စုနှစ်များစွာအောင်မြင်စွာနဲ့ရည်တည်နိုင်ခဲ့တဲ့အနုပညာရှင်အနည်းငယ်တည်းကတူအပါဝင်ဖြစ်ပါတယ်။တချို့ချိန်မှာတော့သူမအသက်ရွယ်ရလာပြီမဲ့လေအမေကန်အဖွားကန်တွေမှာထဲဝါစွာနဲ့ရက်တီလျက်ရှိပါတယ်ကျွန်တော်တို့ channel မှာဒီထက်မကအကောင်းတဲ့ video တွေအများကြီးရှိနေတဲ့အတွက်ဝင်ရောက်ကြည့်ရှုနိုင်ပါတယ် subscribe မလုပ်ရသေးရင်လည်းလက်မတွတ်မဲ့အခုပဲအခမဲ့ subscribe လုပ်လိုက်ပါသင်သိမ်းလိုက်တဲ့ subscribe button နဲ့ like တစ်ချက်ကကျွန်တော်တို့ရဲ့နောက်ထပ် video တွေနဲ့ content ကောင်းကောင်းနေဖန် TV သင်ရဲ့ phone screen မှာကိုယူဆလာနိုင်ဖို့အားစီတစ်ခွက်ဖြစ်တာကြောင့်ဒီဗီဒီယိုကိုတင်တဲ့ငယ်ချင်းတွေလည်းကြည့်ရှုလို့ရအောင်အခုပဲ share လိုက်ပါ